စကားရီမြိုင်ကူးပြတော်ပေမယ့်ခင်မုံဖြစ်သူနဲ့ဘဝကိုအေးအေးချမ်းချမ်းစိတ်ချမ်းသာစွာဖြတ်သန်းနေပါတယ်ဆိုတဲ့တရုတ်ဆောင်တမ္မုံမြင့်မင်္ဂလာပါပရိသတ်ကြီးချင်းတိုင်းသူလေးတယောက်ဖြစ်တဲ့တမုံမြင့်ကတော့တိုင်းရင်သူတယောက်ပြီးပြီးရိုးသားမှုရှိပြီးတိမ်မွေးသူလေးတယောက်အဖြစ်ပရိသတ်တို့ရဲ့ချစ်ခင်မှုကိုပြေဝရရှိပိုင်ဆိုင်ထားသူပဲဖြစ်ပါတယ်။တရုတ်ဆောင်တမုံမြင့်ဟာထိတ်တန်းမင်းသမီးတယောက်အဖြစ်အကယ်ဒမီစုကြီးတွေများစွာရရှိပိုင်ဆိုင်ခဲ့ကလက်ရှိစကားရိုက်ကူးမှုတွေရနာထားပေမဲ့လည်းပရိသတ်တို့ရဲ့ချစ်ခင်မှုကိုပြေဝရရှိထားတာလည်းဖြစ်ပါတယ်။အခုလက်ရှိမှာတော့ကျမရဲ့ချင်းနေကြအမှုပညာလုပ်တွေကိုရန်နာထားတဲ့တမုံမြင့်ကကျမရဲ့ကိုဂရုတစိုင်နဲ့ထိမ့်သိမ့်နေတာဖြစ်တယ်လို့လည်းသိရပါတယ်။ဒါပေမဲ့လည်းတရုတ်ဆောင်တမုံမြင့်ကအလုပ်တွေကိုနားထားတဲ့အချိန်ခဏမှာကိုကိုကိုလည်းအချိန်ပေးဖြစ်တယ်လို့မိသားစုဝင်တွေနဲ့လည်းကောင်းမွန်တဲ့အချိန်တွေကိုဖြတ်တန်းကုန်ဆုံးနေတယ်လို့သူရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်ပရိသတ်တွေကိုအသိပေးလာခဲ့တာဖြစ်ပါတယ်။တရုတ်ဆောင်တမုံမြင့်ကတော့ပြည်သက်တွေချစ်ပြီးသားမင်းသမီးဖြစ်တာမို့သူမအနေနဲ့အနုပညာလုပ်တွေကိုလုပ်သည်ဖြစ်စေမလုပ်သည်ဖြစ်စေပြည်သက်တွေရဲ့ချစ်ခြင်းမေတ္တာတွေကိုတော့ထပ်မံရရှိပိုင်ဆိုင်နေအောင်မှာပဲဖြစ်ပါတယ်။ပြည်သက်ချင်းအနေနဲ့လည်းတရုတ်ဆောင်တမုံမြင့်ကိုလွမ်းနေကြမယ်ထင်တာကြောင့်တမုံမြင့်တို့မိသားစုရဲ့ချစ်စရာပုံရိပ်လေးတွေကိုအခုလိုဖော်ပြတင်ဆက်ပေးလိုက်ပါတယ်ရှင်။